ကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြမယ်လို့ကျွန်တော်ဒီနေ့ကပြောထားရပေါ့နော်အဲ့တော့ဘာလုံနည်းလဲဆိုလို့ရှိရင်ကျွန်တော်ဒီ FAQ ကိုရှောင်နေနေပေါ့နော်ကျွန်တော်ကိုယ်တိုင်လွတ်တယ်ဂျင်းမဟုတ်ဘူးတကယ်ရတာပေါ့နော်ကျွန်တော်တကယ်လို့မိတ်ဆွေတွေနဲ့မရခဲ့ဘူးဆိုရင်လည်းဒါအကောင့်အခြေအနေပေါ်မှာမူတည်လိမ့်မယ်ဒါလေးကိုကျွန်တော်အရင်ဆုံးကြိုပြောချင်တာပေါ့နော်အဲ့တော့အကောင့်10ကောင့်မှာဆိုလို့ရှိရင်မိတ်ဆွေတို့ဒါ10ကောင့်လောက်ကတော့ maybe လောက်ကောင်းလွတ်လိမ့်မယ်ဗျာကျွန်တော်ဒီဟာနီးနဲ့ဆန်းလာပြီးကြလို့ရှိရင်ကျွန်တော်အခုနီးကိုပေါ့နော်အခုနီးကိုတုံးပြီးတော့အကောင့်တစ်ကောင့်မွေးထားတာပေါ့တစ်လားလောက်ရှိပြီအဲ့တစ်လားလောက်ရှိတဲ့အကောင့်ကလည်းအခုနီးနဲ့ကျွန်တော်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့သူများတွေအခုလို FAQ ခရက်ဖြစ်နေတဲ့အချိန်မှာလုံးဝအဲ့ကိုကျွန်တော်အကောင့်လေးမမီဘဲနဲ့ယူလို့ရတယ်ပေါ့နော်ဒါပေမဲ့FAQ ထပ်မိတော့မှကျွန်တော်တို့ point တိုးချင်းဘာညာတော့မရှိဘူးသူပေးတဲ့လောက်ကိုပဲယူတယ်ပေါ့နော်အဲ့ဒါလေးတစ်ချက်အဲ့ဒါဘယ်ဟာတုံးဆိုကျွန်တော်မနေ့ကဗီဒီယိုတင်ပေးတဲ့ဒီပုတ်လေးပေါ့နော်အဲ့အကောင့်လေးဖြစ်ပါတယ်အဲ့တော့ဒီနေ့မှာအသေးစိတ်ပြပြပေးမယ် live လုပ်ကြည့်ပါအဲ့လိုအပ်တဲ့ application တွေလည်းရှိကောင်းရှိတယ်ပေါ့ရှိတာတွေလည်းကျွန်တော်ချပေးထားမယ်ပေါ့တခါလေး link ပေးမယ်ဒီဗီဒီယိုနဲ့အတူတခါ link တင်ပေးမယ်ပေါ့နော်အဲ့တော့မိတ်ဆွေအနေနဲ့စောင့်ကြည့်လိုက်ပါဘယ်လိုနည်းဖြစ်မလဲဆိုတော့ပေါ့နော်ဟုတ်ပြီအဲ့တော့တချို့လူတွေကပြောကြတယ်ဒီ Play Store မှာရှိတဲ့ Multi App ဘာညာနဲ့လောက်ပါတော့အဲ့ကောင်တွေကမိတ်ဆွေတို့ပြောရလို့ရှိရင် powerful မဖြစ်ဘူးဗျအဲ့ application တွေတိလား powerful မဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့အတော်တန်းဟာသူလည်းအဲ့ကောင်တွေ bypass လုပ်လို့မရဘူးပေါ့နော်တကယ်လို့ bypass လုပ်ပြီး powerful ဖြစ်တဲ့ဟာဆိုရင်သူတို့ premium version တွေပေးဝယ်ရတယ်ပေါ့နော်အဲ့လိုမျိုးလေးရှိတယ်အဲ့ဆိုတော့မိတ်ဆွေအနေနဲ့ကျွန်တော်ဘာမှမလုပ်ခင်မှာPlay Store ကနေပြီးတော့ဒီ sim info ဆိုတဲ့ကောင်လေးကို down ထားလိုက်เนาะကျွန်တော်ဒီကောင်လေးကိုဘာလို့ down ခိုင်းတာလဲဆိုတော့မိတ်ဆွေတို့အနေနဲ့စာတင်တဲ့အခါမှာမိတ်ဆွေတို့တွေ့ဘူးလားမသိဘူးလေ TikTok အတင်းကိုစာတင်လိုက်တဲ့အခါမှာသူတို့ဘက်ကဘာစာပြန်လဲဆိုလို့ချင်းဂျပန် SIM card တစ်ခုခုထည့်ပါဗောနော်အဲ့ဒါဆိုလို့ချင်းတင်းတို့ FAQ လွတ်ပေးမယ်ဗောနော်အဲ့လိုမျိုး campaign မှာပါဝင်လို့ရမယ်ဗောနော်တကယ်လို့ဂျပန် SIM card ထည့်ရတဲ့တန်းထဲမှာပါဝင်လို့မရဘူးသူတို့စီစာထက်တင်မှာသူစာတွေသူတို့ TikTok တင်စာတွေတင်လို့ချင်းအဲ့ဒီတိုင်းအများတန်းမိတ်ဆွေတွေ့ဘူးမှာပါဗောနော်group တွေလည်းဘလူးပြန်တာအဲ့လိုမျိုးတွေကိုကျွန်တော်တို့ bypass လုပ်ဖို့အတွက်အဲ့ဒါမျိုးတက်တည်ပြဖို့အတွက်ကျွန်တော်တို့ဒီ SIM info ဆို application လေး down ခိုင်းတာဗောနော်ကျွန်တော်လက်တွေ့ပြမှာဗောနော်ဟုတ်ပြီအဲ့ဒါဆိုလို့ချင်းအဲ့ကောင်လေးလည်း down ပြီးသွားပြီဆိုတော့မိတ်ဆွေတို့ကလိုအပ်တဲ့ကောင်လေးဘယ်ကောင်လဲဆိုတော့ဒီ VMOS Pro ပေါ့နော်ဒီကောင် down ပါပဲဒီကောင် powerful ဖြစ်တယ်ကျွန်တော်ဒီကောင် download link ပေးထားမယ်ဒီကောင် version နှစ်ခုပေးထားမယ်ဗျာသိလားအခုဒီကောင် version တစ်ခုလည်းပေးထားမယ်ဒီကောင်နဲ့အဆင်မပြေဘူးဆိုလို့ရှိရင်မိတ်ဆွေတို့ကတခြားဒီပေါ့နော် version တစ်ခု down VMOS ကိုကျွန်တော်နှစ်ခုပေးထားမယ်ပေါ့နော်အဟောင်းနဲ့အသစ်ဆိုကျွန်တော်သုံးတာအဟောင်းပေါ့နော်ကိုဖုန်းနဲ့ကြိုက်တာတောင်တချို့လူတွေကကျတော့ Android 15တွေပါဖြစ်လို့ပေါ့နော် Okay ဟုတ်ပြီအဲ့ဆိုစမယ်အဲ့တော့လိုအပ်တဲ့ application တွေဒီ VMOS Pro လိုမယ်ပြီးသွားလို့ရှိရင် Sim Info လိုမယ်တကယ်လို့အကယ်၍လိုအပ်ခဲ့သည်ရှိတော့ DS Fake Location application ပေါ့နော် Fake Location လည်းကိုဘယ်ဟာသုံးရမလဲမမေးနဲ့ရတယ်ကိစ္စမျိုး Play Store မှာ Fake Location ရိုက်ရှာပြီးတော့မိတ်ဆွေတို့အဆင်ပြေမဲ့ကိုဖုန်းနဲ့ကြိုက်မဲ့ဟာသုံးပေါ့နော်ဒီမှာ Fake Location application မှာ16000ရှိတယ်အဲ့မိတ်ဆွေတို့အဆင်ပြေတာတောင်းပေါ့နော်အဲ့ထွေးထူးမပြောတော့အဲ့ကောင်လေးလိုမယ်ပြီးသွားလို့ရှိရင် VPN လိုမယ် VPN အဓိကအဲ့တော့မိတ်ဆွေတို့ဒီဘက်က line ကောင်းနဲ့သုံးလို့အဆင်ပြေတယ်ဆိုတော့ PO သုံးမှာ PO ကတခါလေးမှတော့ connection ကျတာမှန်တယ်ဒါပေမဲ့ तू ကမပြုတ်ဘူးပေါ့နော် Okayအဲ့တော့ဘေးက background noise လေးတွေစူနေတော့တီးခံပြီပေါ့နော်ဟုတ်ပြီအဲ့ဒါလိုပြီဆိုလို့ရှိရင်မိတ်ဆွေတို့နေတခါတည်းကျွန်တော်လုပ်ငန်းစရမယ်ပေါ့နော်အဲ့လုပ်ငန်းစရမှာဖြစ်တဲ့အရင်ဆုံးဘာလုပ်မလဲဆိုတော့ဒီ ကျွန်တော် channel မှာပေးထားဒီ VMOS ကိုအရင်တောင်းနော်ဒီ Sim Info ဘာညာလေးကျွန်တော်ပေးထားမယ်မိတ်ဆွေမတောင်းတတ်ဘူးဆိုရင်နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီပေးထားတဲ့အရာတွေရှိသေးတယ်ဘာလို့လဲဆိုတော့ EPKM installer တို့နောက်တစ်ခုကျွန်တော်ရှိသေးတယ်ဟိုက MD manager တို့လည်းကျွန်တော်တခါတည်းပေးထားမယ်ဗျာနော်ဒီ MD manager ကျွန်တော်ဒီမှာ crack version ရှိတယ်အဲ့ MD manager crack လည်းကျွန်တော်ပေးထားမယ်နော် MD manager ပေးထားမယ် VMOS ပေးထားမယ် Sim Info ပေးထားမယ် DS Fake Location ပေးထားမယ်ပေါ့နော်အဲ့တော့TikTok like ကတော့မိတ်ဆွေတို့အနေနဲ့က ROM မူတည်ပြီးလောက်အောင်မှာဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့နောက်ဆုံး version တွေပါတယ်လုံးဆရာမလို့ရတယ်နော်version အဟောင်းတွေပါလုံးဆရာမလို့ sorry နော် okay အဲ့ဆိုလို့ရှိရင်ကျွန်တော် VMOS ကိုရင်တော့ internet ဖွင့်ဝင်လိုက်ပါနော်ဝင်လိုက်လို့ရှိရင်မိတ်ဆွေအနေနဲ့ဒီမှာပထမဆုံးသူကဒီလိုမျိုးပုံမှာတော့မဟုတ်ဘူးသူကဒီမှာ set လေးပါလောက်ခိုင်းလိမ့်မယ်ပေါ့ဗျာသူဒီမှာ green coding ညူပါညာလောက်ခိုင်းလိမ့်မယ် dialog လေးမေးနှိပ်လိုက်ပြီးတော့လို့ရှိရင်သူက floating window လုံးမှာလားဆိုတဲ့ dialog box တစ်ခုမေးမယ် skip ကိုနှိပ်လိုက်ပြီးတော့လို့ရှိရင်ဒီနေ့မှာဒီအမဲမပေါ်ပါနဲ့ဗျောင်ကြီးပေါ့နော်ပေါ်နေလိမ့်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေဒီအပေါ်နားဒီမှာအပေါင်း button လေးနှိပ်လိုက်နှိပ်ပြီးတော့ရှင်မိတ်ဆွေဒီမှာ ROM ကို install လုပ်ရမှာကိုကြိုက်တဲ့ ROM install လုပ်လို့ရတယ်နော်အဲ့မှာဆိုရင်ကျွန်တော်ဒီမှာမပေါ်ဘူးဆိုရင်ဒီ show all ကိုနှိပ်လိုက်အဲ့မှာဆိုရင်ဒီမှာအများကြီးပဲတွေ့လာ ROM တွေရှိတယ် Android 5ရှိတယ်7ရှိတယ်ပြီးတော့လို့ရှိရင် Android 9ရှိတယ်9 live version တွေရှိရပေါ့နော်အဲ့တော့64 bit တွေလည်းရှိအဲ့တော့မိတ်ဆွေတို့အဆင်ပြေအောင် down မှာကျွန်တော်ကတော့အခုဘယ်ကောင် down ထားလဲဆိုရင် Android 7.1 live sorry 64 bit ကို down ထားရပေါ့နော် 7.1 64 bit ကို down ထားတယ်ဟုတ်ပြီအဲ့ဒါဆိုရင်မိတ်ဆွေတို့ဒီမှာ Android 9တွေပါသုံးနေတယ်ဆိုလည်းရတယ်အဲ့တော့တခုရှိတာဘာလဲဆိုရင်ဒီကောင်ရဲ့အားနည်းချက်ကဘယ်လိုပြောမလဲဗျာဖုန်းပူပါတယ်ပေါ့နော်ဖုန်းတော်တော်ပူတယ် battery drain ရပေါ့နော်အဲ့ပြဿနာလေးတော့ရှိမယ်အဲ့ဒါကိုတီးခတ်နိုင်တယ်ဆိုတော့မိတ်ဆွေတွေလောက်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကစမယ်ပေါ့နော်အဲ့တော့ရင်းတို့ဒီကောင်ဒီလိုပေါ်လာပြီးတော့အဲ့လိုမျိုး run လောက်လိုက်လို့ရှိရင်တော့ဒီမှာ add ကိုနှိပ်လိုက်လို့ရှိရင် run installment ဆိုပြီးခဏစောင့်ပေးရတယ်ဗျနော်အဲ့ run installment ပြီးသွားလို့ရှိရင်ဒီအဆင့်ကိုရောက်လာမှာပါပြီးသွားလို့ရှိရင်ဒီအဆင့်ကိုရောက်လာလို့ရှိရင်မိတ်ဆွေတွေဒီကောင်လေးကိုနှိပ်ပေးလိုက်ပေါ့နော်နှိပ်ပေးလိုက် okay နှိပ်ပြီးသွားလို့ရှိရင်တော့ run auto ပွင့်လာလိမ့်မယ်ဗျာနော်ဒါတော့ဒီမှာ set တဲ့လုပ်ပြီးသားဟိုဖြစ်လို့ကြာနေမှာဆိုလို့ video ရမ်းချရှည်နေမှာဆိုလို့နည်းနည်းတချို့အဆင့်လေးတွေတစ်ဆင့်နှစ်ဆင့်လောက်ကိုကျွန်တော်ကြော်ထားတာ okay ဒီမှာပွင့်လိုက်ပြီဆိုလို့ရှိရင်မိတ်ဆွေတွေဒီလိုပွင့်လိုက်ခြင်းဘာလုပ်ရမလဲဆိုတော့အရေးကြီးဆုံးတစ်ချက်ကိုအရင်ဆုံးလုပ်ရမယ်
အဲ့ဒါဘာလို့မလဲဒီကောင်လေးကိုဝင်လိုက်တွေ့လားဒီ setting လေးနော်အဲ့တော့ setting လေးကိုဝင်လိုက်ဝင်ပြီးသားလို့ရှိရင်မိတ်ဆွေအနေနဲ့ဒီထဲမှာ Google သုံးနေလဲရတယ် root တွေပါသုံးနေလဲရတယ်နော်အဆင်ပြေတော့အဲ့တော့ဒီအပေါ်ဆွဲတင်လိုက်ပြီးသွားလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီမှာ virtual information ဆိုတာရှိရတွေ့လားအဲ့ virtual information နှိပ်လိုက်အဲဒီနေမှာအဓိကလောက်ရမှာဖြစ်ပါတယ်အဲ့တော့ဒီအပေါ်ကဒီ GPU နဲ့ဒီအပေါ်ကတရုပ်စာဒီကိုယ့် device model တွေလုံးဆရာမလို့ဒီ Wi-Fi လည်းလုံးဆရာမလို့ဒီမှာကျွန်တော် Android ID နေရာမှာကျွန်တော်စပြီးအလုပ်လုပ်ရမှာပေါ့နော်အဲ့ Android ID ဆိုတဲ့နေရာမှာကျွန်တော်ဒီကောင်လေး3ခုမြင်းချောင်းလေး3ခုတွေ့လားအဲ့နံပါတ်3ခုနော်အဲ့3ခုမိတ်ဆွေနဲ့တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒီလိုတိုင်းတော့ပေါက်ပေါ်လာလို့ဒီမှာ randomize ဒီကောင်လေးတွေ့လားအဲ့ကောင်လေးဖဖဆိုနှိပ်ပြီးလိုက်နော်နှိပ်ပြီးလို့ဒီမှာဒီလိုမျိုးနှိပ်လိုက်ပါနော်နှိပ်လိုက်ကျွန်တော်ပြောတဲ့နာဒီက random ဖြစ်သွားဖို့ပဲကိုဖုန်းရဲ့ဒီမူရင်းဖုန်းဒီဖုန်းမူရင်းဖုန်း ID နဲ့မတူဖို့အဓိကရောနော်အဲ့ကောင် randomize လုပ်ပြီးသားလို့ရှင် save ဖုန်းနှိပ်လိုက်ကျွန်တော်ကတော့လုံးဝပြတော့နော်โอเคအဲ့ကောင်လေးလုပ်ဖြစ်အောင်လုပ်နော်ပြီးတော့လို့ရှင်ဒီမှာ syn မပေါ်ဘူးဆိုရင် syn ကိုဖွင့်ပေးထားလိုက်အဲ့ syn ရဲ့အောက်ခလုတ်ရဲ့အောက်ကဒီမှာ Japan လို့ပေါ်နိုင်တွေ့လားအဲ့နေရာလို့နှိပ်လိုက်မိတ်ဆွေတို့ဆက်စားချင်းဆို China လို့ပေါ်လိုက်မယ်အဲ့ China ဆိုစာလေးနှိပ်လိုက်နှိပ်ပြီးတော့ရှင်မိတ်ဆွေဒီမှာ region တွေအများကြီးပေါ်လိုက်အဲ့နေရာမှာကျွန်တော်တို့မိတ်ဆွေတို့ Japan ကိုရွေးပေးလိုက်နော် Japan ကိုရွေးပြီးလို့ရှင် Shuwa ကိုနှိပ်လိုက်ဒီမှာ operator ရွေးခိုင်းတယ် operator ကဘာလဲဆိုလို့ရှင်ဗျာဒီနေ့ပြောရလေခုကျွန်တော်မြန်မာနိုင်ငံမှာ operator ဆိုလို့ရှင် Ooredoo ရှိတယ်ကျွန်တော်တို့ MPT ရှိတယ်ပေါ့နော် Adan ရှိတယ်အဲ့လိုမျိုးပဲခုဒီနေရာမှာလည်းဒီဂျပန်နိုင်ငံ operator ဖြစ်တယ်ပေါ့ဒီမှာ NTT Docomo ရွေးပြီးကိုကြိုက်တာရွေး software လေးရတယ်ကိုကြိုက်တာရွေးပြီးလို့ရှင် save ကိုနှိပ်လိုက်ပေါ့နော် okay အဲ့ဒါလေးလှုပ်ထားလိုက်ပါနော်လှုပ်ထားပြီးလို့ရှင်အောက်တော့ဒီ IMEI လို့ပေါ့နော်ဘယ်လိုပဲ assignment တို့ဒီကောင်တွေကိုလည်းကျွန်တော်တို့ခုနလိုပဲဒီမှာ random လိုက်ဒီကောင်လေးကိုနှိပ်ပြီး random လုပ်ပြီး save ထားလိုက်ပေါ့နော် save ထားပြီးလို့ရှင်မိတ်ဆွေအနေနဲ့ဘာလုပ်ရမလဲဆိုတစ်ချက်ပြန်ထွက်ခဲ့လိုက်နော်အဲ့လိုလုပ်ပြီးသွားရင်နော်တေချာလုပ်နော်အကောင်လုပ်ပြီးသွားလို့ရှင်မိတ်ဆွေ save ပြန်ထွက်ပြီးဒီကောင် virtual machine ကိုဒီလို restart ပြန်ချလိုက်နော်ဒီမှာ restart ပြန်ချပြီးဒီကောင် power shut down နှိပ်လိုက် okay shut down ဖြစ်သွားပြီနော်တခါတလေမှာအဲ့လိုမျိုး shut down လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီ virtual ဒီကောင် run နှိပ်ပြီးတော့ဝင်တဲ့အခါမှာ error တက်တယ်ကြာတယ်ပဲလုံးဝဒီ run 69%နဲ့မပွင့်တော့ဖြစ်တယ်အဲ့လိုမျိုးဖြစ်လို့ရှင်ပြန်ထွက်လိုက်ပြန်ထွက်ပြီးလို့ရှင်ဒီ setting လေးကိုနှိပ်လိုက် VM setting ကိုနှိပ်လိုက်ပြီးသွားလို့ရှင်ဒီမှာVM can fu ပေါ့နော် can of fu ကိုနှိပ်လိုက်okay အဲ့တော့ VM can of fu ကိုနှိပ်ပြီးဒီ Facebook ကိုနှိပ်လိုက်ပေါ့နော်အဲ့ဒါဆိုလို့ရှင်ကျွန်တော် virtual machine ဖွင့်တာအဆင်ပြေသွားလိမ့်မယ်နော် okay အဲ့ဒါဆိုပြန်ဖွင့်လိုက်ကျွန်တော်ပြောတာကကျွန်တော်အချိန်အကြာကြီးဖြစ်နေမှာဆိုလို့မြန်ပြောသွားတာပေါ့နော်တေချာလေးတစ်စင်ချင်းလိုက်လို့ချင်းဒါမြန်မှာလွယ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်လေးကိုကျွန်တော်ဒီမှာ virtual machine ပြန်ပွင့်တာပြန်စောင့်လိုက် okay ပွင့်သွားပြီဆိုရင်နောက်ထပ်ပေးထားမယ့် application ဒီ APK camera installer တို့ဒီ MD manager တို့တခါလေးပေးထားမယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနက sim info ပြောင်းခဲ့တယ်နော်ဒီ setting လေးကိုနှိပ်ပြီးပြောင်းခဲ့တယ်အဲ့တော့ကျွန်တော် sim info ပြောင်းလားမပြောင်းလားသိရအောင်လို့ကျွန်တော်တို့ကဒီ sim info နဲ့စိတ်ကြည့်မယ်ဒီလို application တွေကိုမိတ်ဆွေအနေနဲ့ဘယ်ဟာသွင်းရမလဲဆိုလို့ဒီမှာတွေ့လားဒီအလဲကောင်လေးတွေ့လားအဲ့အလဲကောင်လေးကိုနှိပ်လိုက်နှိပ်ပြီးလို့ရှိရင်ဒီမှာကို home screen application တွေကိုသွင်းလို့ရတယ်အဲ့တခုရှိတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကတခါတလေမှာပေါ့နော်တခါတလေပြောရနော်တခါတလေမှာကျွန်တော်ဒီ home screen ကဒီ TikTok overversion ကိုဒီဘာကျူရယ်ထဲမှာထည့်လို့မရတဲ့ပြဿနာဖြစ်လိမ့်မယ်ပေါ့နော်ဖြစ်လို့ရှိရင်ကိစ္စမရှိဘာမှမဖြစ်ဘူးထည့်မရမထည့်နဲ့တစ်ခါလောက်ထည့်ကြည့်လိုက်ဒီနေရာမှာမိတ်ဆွေဒီမှာထည့်ခြင်းဗျာဒီမှာ TikTok ပဲထည့်ကြည့်လိုက်ထည့်လို့ရှိရင်ဒီလိုတော့ installation fee တို့ဘာလို့ပြလိုက်ကိစ္စမရှိ fee ပေးစီအဲ့ဆိုလို့ရှိရင်မိတ်ဆွေအနေနဲ့ဘာလို့မလဲဒီ virtual run ထဲမှာ down ရမယ်ပေါ့နော် virtual run ထဲကို down ရမှာဖြစ်တယ်အဲ့တော့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ sim info လေးဘယ်လိုထည့်တော့ဆိုလို့ရှိရင်ဒီမှာ sim info နှိပ်ပြီးဒီမှာ import နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီမှာဒီလိုမျိုး successful installation ပြသွားလိမ့်မယ်နော်အဲ့ဆိုလို့ရှိရင်ဒီမှာဝင်ကြည့်လိုက်ခုနကတော့ကျွန်တော်ဒီမှာပြောင်းခဲ့နော်ဟုတ် sim info ဝင်လိုက်သင်းဖို့ဝင်လိုက်တယ်ဆိုလို့ရှိရင်ဒီမှာမိတ်ဆွေဘာမြင်ရလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီမှာဂျပန်ဖြစ်သွားပြီတွေ့လား NTT Docomo ကျွန်တော်တို့ခုနကတော့ထားခဲ့တဲ့အတိုင်းတွေပဲဖြစ်သွားပြီဒါဆိုလို့ရှိရင်ကိုယ့်ရဲ့ဒီ virtual phone ထဲမှာဂျပန်စင်ကတ်ထည့်ထားတဲ့ပုံစံမျိုးဖြစ်သွားပြီဂျပန်စင်ကတ်ထည့်ထားပြီဆိုလို့ရှိရင်မိတ်ဆွေတို့ဘာလို့သေးလဲအဆင်ပြေပြီဟုတ်တယ်မလားအဓိကအဲ့ဒါပဲလေနော်အဲ့တော့ဆိုရင်ဟုတ်ပြီထွက်မယ် section မယ်ပြီးသွားလို့ရှိရင်ကျွန်တော်ဘယ်ကိုဝင်မလဲဆိုလို့ရှိရင်ဒီ browser ထဲဝင်ပြီးတော့မိတ်ဆွေအနေနဲ့ကTikTok Lite ကို down မယ်ပေါ့နော် TikTok Lite ကို latest version down မယ်ဘယ်လို down မလဲဆိုတော့ကျွန်တော်ဒီမှာဒီ73စက်ကိုနှိပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီ setting ကိုနှိပ်ပြီးသွားလို့ရှိရင်ဒီမှာ general ကိုနှိပ်ပြီးသွားရင်ကျွန်တော်ဒီမှာဘာကိုနှိပ်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ search engine ကို Google ပြောင်းပေးလိုက်ပေါ့နော် Baidu ဖြစ်နေလိမ့်မယ် Google ပြောင်းပေးလိုက် Google ပြောင်းပေးပြီးတော့ကျွန်တော်မိတ်ဆွေတို့ကဒီsearch bar မှာဘယ်လိုရိုက်ရှာမလဲဆိုလို့ရှိရင်ကျွန်တော်တို့က TikTok Lite ပေါ့နော်ဒီမှာကျွန်တော်ခုရိုက်ရှာလိုက်TikTok Lite download ပေါ့နော် TikTok Lite download လိုက်ရှာပြီးရင်နောက်ကဘာထည့်အောင်လို့ဆို APK camera ထည့်လိုက် okay ဒီတိုင်းရိုက်ရှာလိုက်နော်ရိုက်ရှာပြီးလို့ရှိရင်ဒီမှာအပေါ်ဆွဲတင်လာဆိုရင်ဒီမှာတွေ့လား TikTok Lite ဆိုတဲ့ကောင်လေးရှိအဲ့ကောင်လေးနှိပ်လိုက် okay နှိပ်ပြီးသွားလို့ရှိရင်အပေါ်ဆွဲတင်မယ်တင်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ latest version တွေ့လား3911ပေါ့အဲ့3911ကိုတစ်ချက်နှိပ်လိုက်အဲ့ဆိုတစ်ချက်ပြအောင်မနော်အခုကျွန်တော်ဒီမှာ install တင်ထားတဲ့ကောင် version ဘယ်လောက်တုန်းဆိုတော့ကျွန်တော်ပြမယ် iPhone 4နှိပ်လိုက်တွေ့လား3911ပဲနော် latest version တင်ထားတာနော် Yuki တို့ okay အဲ့ဆိုဒီမှာတင်လိုက်အပေါ်ဆွဲတင်ပြီးရင် scroll down လို့ကိုနှိပ်ဒီပြီးလို့ရှိရင်ဒီမှာ3911ကိုနှိပ်ရွေးလိုက်နော်3911ကိုရွေးလိုက်ရွေးပြီးသွားလို့ရှိရင်မိတ်ဆွေတို့ဒီမှာဘာလုပ်မလဲဆိုတော့ဒီမှာအပေါ်ဆွဲတင်အောင်ဒီမှာ download နှိပ်လိုက်ဒီမှာ download APK bundle ဆိုပြရတွေ့လားအဲ့ကောင်နှိပ်ပြီးတော့ down လိုက်နော်ကျွန်တော် down မပြတော့ down ပြီးသားဖြစ်လို့ပေါ့နော်
အဲ့ကောင်နှိပ်ပြီးဒေါင်းလိုက်ဒေါင်းပြီးသွားလို့ရှင်မိတ်ဆွေတို့အနေနဲ့ဘယ်လိုရလာမလဲဆိုရင်ကျွန်တော်ပြမယ်ဒေါင်းလိုက်ပြီးထားရတော့ဒေါင်းပြီးသွားရဆိုရင်ကျွန်တော်ဒီ MD manager ကိုဖွင့်လိုက်နော်ညိုကီတော့ MD manager ဖွင့်ပြီးသွားလို့ရှင်ကျွန်တော်ဒီမှာဒီကောင်လည်းပေးထားမယ်နော်ဒီကောင်လည်းကျွန်တော်ပေးထားမယ်ပေးပြီးသွားလို့ရှင်အဲ့ကောင် home မှာ install တင်ပြီးတော့ရှင်ဒီကနေပြီးလှမ်းယူလိုက်နော် APK camera ကနေပြီးဒီကောင်ဒီ virtual ရောလှမ်းယူလိုက်နော်ဘာတွေယူရမလဲဆိုရင်ဒီနှစ်ကောင်ယူလိုက်နော်ဒီနှစ်ကောင်အဓိကယူလိုက်နော်ဒီနှစ်ကောင် virtual တွေကိုလှမ်းယူလိုက်ဒီကောင်ပေါ့ဗျ3ကောင်ဟုတ်ပြီလားနော်3ကောင်လေဒီ sin info ကိုမိတ်ဆွေအနေနဲ့တစ်ကောင်3ကောင်လုံးယူလိုက်ယူပြီးတော့ခုနကတော့ကောင်ဒေါင်းထားတဲ့ကောင်သူကဖြစ်ချင်တာဖြစ်ဒီမှာကျွန်တော်တို့ဒီမှာ download ထဲဝင်လိုက်ဒီမှာခုနကတော့ကျွန်တော်တို့ down ထားတဲ့ TikTok လိုက်တွေ့လားဒီက down ထားတဲ့ဟာဘယ်ဟာတုံးစင်ဒီက down တဲ့ဟာနော်အဲ့ဒါ down တဲ့ဟာကိုဒီမှာကျွန်တော်တို့ကပေါ်လာလို့ရှိရင်အဲ့ကောင်မိတ်ဆွေတွေနေအရင်ဆုံးဘာလုပ်မလဲဆိုလို့ရှိရင်ဒီတိုင်းထားလိုက် file ထဲမှာဒီတိုင်းထားလိုက်နော် download ဆိုတဲ့ folder ထဲမှာရှိဒီတိုင်းထားပြီးတော့ကျွန်တော်တို့ဒီ home ကခုနကတော့ဒီတင်ထားတဲ့ APK Meter installer အဲ့ APK Meter installer ကနေပြီးတော့ခုနကတော့ကောင်ကိုဒီမှာ browse file ကိုနှိပ်လိုက် browse file ကိုနှိပ်ပြီးလို့ရှိရင်ခုနကတော့ကျွန်တော် download ထည့်ရဒီမှာကျွန်တော်တို့ခုနလုပ်ခဲ့တဲ့ဒီမှာ APKM ဆွဲကောင်နှိပ်ပေးလိုက်နော်တော့ format မတူလို့အဲ့လိုတစ်စင်ချင်းသွားရတာနော်မိတ်ဆွေတို့သိလားဒီမှာဒီကောင်ခဏစောင့်လိုက်ဒီမှာသွားပြီး install app ကိုနှိပ်လိုက်နော်ဒီမှာဒီလိုမျိုးပေါ်ရပါအဲ့ဆို do want to update ဒါကတော့ကျွန်တော်ရှိပြီးသားမလို့ဒီလိုပေါ့ okay ဒီနည်းနဲ့ install တင်လိုက်ပါနော် latest version တင်လိုက်ပါကိစ္စမရှိဘူးပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့နားလည်မယ်ထင်တယ်အဲ့တော့ TikTok like လည်းရောက်လာပြီ APK sin info လည်းရောက်လာပြီဆိုလို့ရှိရင်မိတ်ဆွေဘာလုပ်မလဲဆိုဒီထဲကနေပြန်ထွက်ခဲ့ပါနော်ပြန်ထွက်ခဲ့ပါဒီထဲကနေပြန်ထွက်ခဲ့လိုက်ထွက်ပြီးသွားရင်ဘာလုပ်မလဲဆိုဒီ home screen ကနေပြီးတော့ VPN ချိန်ပါနော်တခုရှိတာဗာလဲဆိုလို့ရှိရင်ဒီပေါ့နော် virtual ROM ထဲမှာ VPN လုံးဝသုံးလို့မရ VPN ချိန်လို့မရဒီလို home screen ကပဲချိန်ခဲ့ရတယ်ပေါ့နော်အဲ့ဒီနည်းနဲ့လုပ်ပါပေါ့နော် okay home screen ချိန်ပြီးသွားပြီဆိုတော့မိတ်ဆွေတို့ရဲ့ဒီမှာဒီ virtual ROM နဲ့ပြန်လာပြီး FAQ မိတဲ့အကောင့်ဝင်လိုက်မယ်ဆိုလို့ရှိရင်တော့ဒါ FAQ လုံးဝလွတ်သွားမှာဖြစ်တယ်ပေါ့နော်လွတ်သွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒီမှာဆိုရင်ဟိုဖြစ်လိုက်ရင် FAQ လွတ်သွားမှာပေါ့နော်ကျွန်တော်တို့ဝင်မပြတော့ဘူးဘာလို့ဝင်မပြရလဲဆိုလို့ရှိရင်ဟိုပေါ့ကျွန်တော်ဟိုချင်းပြောလို့ရှိရင်ဒီ FAQ လွတ်ထားတာကျွန်တော်ခုနပြောလို့ရှိရင်မိနစ်ပိုင်းပဲရှိသေးတယ်မိနစ်ပိုင်းပဲရှိသေးတယ်ပြီးတော့ကျွန်တော်ခဏတိုင်းဝင်လိုက်ထွက်လိုက်မလုပ်ချင်ပြီးတော့ကျွန်တော်ရဟန်းထုံးမှာဖြစ်တာကြောင့်မို့လို့ပေါ့နော်အဲမိတ်ဆွေအနေနဲ့ FAQ ခုမှစလုပ်ချင်တဲ့အကောင့်မှာဝင်လိုက်ပေါ့နော်အဲ့ဒါလေးကျွန်တော်ပြောချင်တာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်အခုဒီ ကျွန်တော် channel မှာမနက်ကတင်ထားတဲ့အကောင့်ကြကျွန်တော်ဘယ်လိုလုပ်တုံးဆိုလို့ရှိရင်ကျွန်တော်ပြောပြမှာနော်ကျွန်တော်ကအဲ့အကောင့်ကိုပေါ့နော်ဒီ FAQ တွေခုလိုမျိုးခဲရမထခင်ကလေးကကျွန်တော်ကအဲ့အကောင့်ကိုအဲ့ဒီခုလို virtual ROM ထဲမှာပေါ့နော်တလားတိတိပြစ်ထားခဲ့တာတလားတိတိပြစ်ထားခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့တလားတိတိပြစ်ထားဆိုတော့ဂျပန်ဆင်းလိုမျိုးသူကဒီကနေပေါ့နော်ကျွန်တော်ခုနဆင်းချင်းခဲ့တာဖြစ်တဲ့အဲ့ဂျပန်ဆင်းလိုမျိုးသူကစာပါဘက်ကဒီတက်မိသွားပြီးတော့ကျွန်တော်ဂျပန်ဗီဒီယိုတွေပဲတက်လာပြီးတော့လုံးဝ FAQ မမိဘူးပေါ့နော်သူများတွေ FAQ ခဲရဇက်တွေရှုပ်နေတဲ့အချိန်မှာအဲ့ကောင်လုံးဝ FAQ မမိဘူးပေါ့နော် FAQ မမိခဲ့ဘူးအဲ့လွတ်တယ်ပေါ့နော်အဲ့တော့ကုန်ယူလို့ရတယ်ဗျတက်စီကုန်ယူရ mission တွေကုန်လုပ်လို့ရတယ်ပေါ့နော်အဲ့လိုကြောင့်မလို့ကျွန်တော်ကဒီ virtual ROM ထဲမှာကျွန်တော်ပြစ်တလားပြစ်ပြီးတော့ဟိုစုထားခဲ့တာပေါ့အဲ့တော့မိတ်ဆွေအနေနဲ့ဘယ်လိုလုပ်လို့ရလဲပေါ့နော်လုပ်လို့ရလဲဆိုတော့မိတ်ဆွေအခုခက်စားနေတဲ့12ရန် ACC ကို24ရန် ACC ကို54ရန်အကောင့်တွေအဲ့ကောင်တွေမိတ်ဆွေအနေနဲ့ကိုယ်တိုင်ဖောက်ဖောက်လိုက်မဖောက်တဲ့ဘူးဆိုတဲ့ချင်းစားပစ်သမားတွေစီသွားဝယ်လိုက်ဝယ်ပြီးတာနဲ့မိတ်ဆွေတို့ရဒီပုံမှန်ဖုန်းပေါ့နော်ဒီကျွန်တော်ပဲဒီဖုန်းထဲမှာဒီလိုမျိုးထဲမှာ install မတင်ဒီ virtual ROM ထဲမှာအခုကျွန်တော်ပြတယ်လို့တစ်စင်ချင်းစက်ရက်လုပ်တစ်စင်ချင်းတော့အခုပြန်ကြည့်နော်နားမလည်အစားဆုံးပြန်ကြည့်အဲ့စက်ရက်လုပ်ပြီးလို့ရှင်အဲ့ဒီ virtual ရဲ့ TikTok ထဲမှာလာဝင်ပြီးပြစ်ထားလိုက်နော်ဘာလို့လဲ run ထဲမှာပြစ်ထားလိုက်လို့ရှင်မိတ်ဆွေတို့အနေနဲ့ဘာဖြစ်သွားမလဲဆိုတော့သူက FAQ လုံးဝလွတ်သွားမယ်ပေါ့နော် FAQ လည်းလွတ်သွားလိမ့်မယ်ပေါ့နော်ပြီးသွားလို့ရှင်အဲ့ကောင်ကကျတော့မိတ်ဆွေတို့ point 2သုံးမယ်ဆိုလို့ရှင်ဒီလိုမျိုးဂျပန်စင်ကတ်ထည့်ထားတဲ့ဖုန်းမျိုးမှာသုံးရတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့လုံးဝ experience မိုက်မယ်ပေါ့နော်ပြီးသွားလို့ရှင် point တွေပါရမ်းနေတယ်အဆင်ပြေမယ်ပေါ့နော်ပြီးတော့လို့ညနေခါမှာ point တိုးချင်တယ်ဆိုရင်ဒီနည်းကိုသုံးလို့ရပါဘတ်စုံသုံးလို့ရတိလားမိတ်ဆွေတို့အဓိကမိတ်ဆွေတို့အလုံးမားနေတာဘာလဲဆိုရင်ဒီခုနကျွန်တော်ရှိမှပြောလို့ powerful မဖြစ်တဲ့ကောင်တွေနဲ့တွားလုံနေတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့အဆင်မပြေတာအဓိကဂျပန်စင်းထည့်ခိုင်းတာဖြစ်တဲ့အတွက်ဒီလိုဂျပန်စင်း activate ဖြစ်နေတဲ့ကောင်မျိုးနဲ့လုံမယ်ဆိုလို့ရှင်မိတ်ဆွေတို့တွေကလုံးဝစိတ်ချရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောနားလဲသဘောပေါက်မယ်ထင်တယ်အဲ့တော့လိုအပ်တဲ့ application 3ခုကဒီ3ခုပေါ့နော်ဒီ3ခုပေးထားမယ်ပြီးသွားလို့ရှိရင်ခုဒီခု3နေဒီ virtual ဒီကောင်ကြီးပေးထားမယ်ပေါ့နော်ပြီးသွားပြီ DFA location လိုအပ်ရင်3အဲ့ကောင်လိုအပ်ရင်3ပေါ့နော်မလိုရင်မ3နဲ့ရတယ်ကိစ္စမရှိဘူးအဲ့ DFA location ဒီထဲမှာ3လို့ရအဲ့တော့အဲ့ application တွေကိုကျွန်တော်ခုဒီကောင်က3ခုကျွန်တော် DFA location တစ်ခု4ခု4ခုဒီ virtual room တစ်ခုဆို5ခုပေါ့နော် software 5ခု install ပေးထားမယ်အဲ့တော့ဗီဒီယိုနားမလည်ဘူးဆိုရင်ပြန်ကြည့်ပါဗီဒီယိုကကျွန်တော်15မိနစ်လောက်ထိပဲကျွန်တော်အများဆုံးရမှာမို့လို့ပေါ့နော် okayအဲ့တော့ပြောပြတာကတော့လောက်ဆိုနားလေလုံးမဲ့တဲ့လိုအပ်လို့သုံးလို့ရ FAQ လို့ချင်သုံးလို့ရတယ် point တိုးချင်သုံးလို့ရတယ်စနေရန်အကောင်အဲ့လိုရန်အကောင်ကြီးတွေကိုဥပြီးသူများတွေထဲပို့ရအောင်လို့ဥထားခြင်းလဲဆိုတော့သုံးလို့ရတယ်အဲ့တော့အဓိကအားနေချက်ကဖုန်းပူမယ်ဖုန်း storage လောက်ဖို့အရေးကြီးတယ်ပေါ့နော်ဒီကောင်ကဖုန်း storage gate တွေများလာလို့ရှင်ဖုန်း storage ကတော်တော်များလာမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်မိတ်ဆွေဒီကောင်ပြန်ထွက်လိုက်ထွက်ပြီးသွားလို့ရှင်ဒီ room တစ်ခုလည်းသုံးလို့ရတာမဟုတ်နောက်ထပ်မိတ်ဆွေနဲ့ထပ်ထည့်ခြင်းနဲ့ဆိုလို့ရှင်ဒီမှာထပ်ပြီးအများကြီးထပ်ထည့်လို့ရတယ်ဒီလားဒီကောင်ဒီမှာကိုကြိုက်တဲ့ room နဲ့ Android 9ကိုထည့်မလားဒီ 7.1 Live 632 bit တွေထည့်မလားကိုကြိုက်တာကိုထည့်လို့ရတယ်နော်အဲ့ဒါတွေကတော့ကိုကြိုက်လို့ကိုဆန္ဒရှိလို့စမ်းကြည့်ဖုန်း storage ဆန်းလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်မိတ်ဆွေအနေနဲ့ FAQ လွတ်သွားလိမ့်မယ်လို့ကျွန်တော်အာမခံတယ်ဒီနည်းကဂျင်းမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ရလို့ဒါမိတ်ဆွေတို့တင်ပေးရပါတော့ဒီဗီဒီယိုကမှ15မိနစ်ပြည့်တော့မှာနော်ဘယ်သူမှဒီလိုကြီးလဲအသေးစိတ်ကာကြီးကနေအာဒီရှင်းပြနေမယ်လို့လည်းကျွန်တော်မထင်ဘူးပေါ့နော်အဲ့တော့စမ်းကြည့်ပါတကယ်လွတ်ပါတယ်ပြောနေကြတယ်ဗျအခုကျွန်တော် VPN နဲ့ချိန်ထားပြီကျွန်တော် TikTok နဲ့ကျွန်တော်ဝင်ပြမယ်နော်
ကျွန်တော်ကခုနပြောမှန်တော့ဒါ FAQ ကဒီခုနတော့ကျွန်တော်ဝင်တော့လွတ်ပြီးသားလေလွတ်ပြီးသားအခုကျမှ FAQ ထပ်မိသွားရင်တော့ကျွန်တော်လည်းမပြောတတ်ဘူးတခုရှိတာဗာလဲဆိုရင်ဒီမှာဒီထဲဝင်လိုက်တာနဲ့ live တွေလည်းပေါ်လာတယ်လို့ကျွန်တော်တို့ဒီမှာတက်လာတဲ့ဗီဒီယိုလည်းဂျပန်ဗီဒီယိုတွေဖြစ်ကုန်တာပေါ့နော်အဲ့ဒါတော့သူအားသာချက်ပဲပေါ့နော်ကျွန်တော်ခုနမှကြီးဟိုဟာကိုလှုပ်လိုက်တာဗျဒီလား FAQ ကတော့ဒီနေရာမှာတော့ဆဆချင်းဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဟိုပေါ့မိနေဦးမယ်ပေါ့နော်ကိစ္စမရှိဘူးမိဆိုဒီထဲမှာပြစ်ပြီးတော့ပြစ်ထားရတာနဲ့ဆိုတော့ဒါလွတ်သွားမှာပေါ့ဒီ612ရန်ဆိုတာကျွန်တော်ခုနကတော့ဒီမှာဒီထဲကနေ Mochi event တွေဝင်ယူထားတဲ့ဟာပေါ့နော်အဲ့တော့မိဆိုအနေနဲ့ဒါစမ်းကြည့်ပါခုနကျွန်တော်ရှိမှပြောခဲ့သလိုမျိုး10ကောင်းလုပ်တယ်ဆိုတော့ဒါ10ကောင်းလောက်တော့တေချာပေါက်လွတ်နိုင်တဲ့အခြေအနေရှိပါတယ်ပေါ့နော်โอเคအဲ့ဆိုရင်ဒီမှာကျွန်တော်ပြမယ်ဒီမှာFAQ မိနေတယ်မိနေလေကိစ္စမြေမေးဆိုဒီထဲမှာပြစ်ထားလိုက်တာကြာသွားလို့ရှိရင်တေချာပေါက်လွတ်မှာပေါ့ဘာလို့လဲဆိုလို့ရှိရင်ဒီမှာကိုကဂျပန်ဝင်တကယ်ရောက်သွားတာဖြစ်တဲ့အတွက် live option တွေလည်းပါလာတယ်လို့ကျွန်တော်ဒီရန်စုတဲ့ဟာလေးလည်းဒီဘက်မှာဖြစ်သွားတယ်ပေါ့နော်အဲ့တော့ဗီဒီယိုတော်တော်များများလည်းကျွန်တော်တို့ကကို subscribe လုပ်ထားဖို့ဆိုလို့ရှိရင်ဂျပန်ဗီဒီယိုတွေပဲတက်လာမှာများတယ်ပေါ့နော်ကိုရဲ့ဒီဟိုဟာတွေ့လားအဲ့လိုမျိုးဂျပန်ဗီဒီယိုလည်းတက်လာမှာဒါနောက်ဆိုလို့ရှိရင်ဒီကောင်က point တွေပါတိုးလာနေတဲ့အခြေအနေရှိပါတယ်ဆိုတော့ဒါမင်းဆိုလို့စမ်းကြည့်ပေါ့နော်တကယ်လွတ်ပါတယ်ကျွန်တော်ဂျင်းလောက်ပြီးတော့တင်ပေးတာမဟုတ်ဘူးပေါ့နော်အဲ့ဆိုတော့မင်းဆိုအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ဟိုပြောမယ်ဗျကျွန်တော်နည်းပြအောင် screenshot လေးတစ်ခုပြအောင်မယ်နော်မိစုပြီးကန်ဒီမှာ okay ဟုတ်ပြီshut down လုပ်လိုက် shut down လုပ်ပြီးပြန်ထွက်ထားလိုက်မယ်ဟုတ်ပြီအဲ့တော့ဒီမှာ screenshot လေးတစ်ခုကျွန်တော်ပြမယ်တွေ့လား screenshot ကဘယ်ကရိုက်ထားတဲ့ screenshot လေးဆို VMOS ကရိုက်ထားတဲ့ screenshot ဒီမှာ March လ21ရက်13နာရီ9မိနစ်ပေါ့နော်13နာရီ9မိနစ်ဆိုတော့မိစုအနေနဲ့ဒါစဉ်းစားကြည့်10နာရီ9မိနစ်ကရိုက်ထားတဲ့ဗီဒီယိုဟုတ်လားဒီမှာကြည့်လိုက်နော်ဒီမှာ21ရက်နေ့ကျွန်တော်ဂျင်းမဟုတ်ဘူးနော်တကယ်ပြတယ်ဒီမှာ Mochi event ယူလို့ရတဲ့ဟာပေါ့နော်ဒီမှာကျွန်တော် Mochi event ရတဲ့ရန်931ရန်ပေါ့နော်931ရန်ရတာအဲ့တော့ဆိုတော့ဒီမှာခုနကတော့ဟိုကလေးနဲ့ဟာတွေဒါကျွန်တော်တို့ကချက်ချင်း FAQ မလွတ်သေးတာပေါ့နော်ဒါပေမဲ့သူကသူအချိန်တန်လို့ရှိရင်လွတ်လာလိမ့်မယ်ကျွန်တော်ခုနချင်းမှာမနက်ကကျွန်တော် channel မှာတင်ပေးထားခဲ့တဲ့ဗီဒီယိုတစ်ပုဒ်လေဒီကကွန်နရှိရလည်းပြောပြပါပြီပေါ့နော်ဒီကောက်မှာလည်းကျွန်တော်အဲ့လိုမျိုးပဲနော်ဒီ virtual ထဲမှာပြစ်ထားရတာတလားလောက်ပဲပေါ့နော်နောက်ကြတော့ FAQ လုံးဝမိပါဆိုတော့မှမမိတော့ပဲねကျွန်တော်တို့ကလုံးဝဂျပန်ရောက်သွားတယ်လို့မျိုး live တွေလည်းကြည့်လို့ရလာတယ်ပြီးသွားလို့ရှိရင်ဘယ်လိုပြောမလဲဗျာ point တွေလည်းယူရတာအဆင်ပြေလာတယ်ပေါ့ဘာ FAQ မှာမမိပါဘူးဆိုတော့ဒီလောက်ပါပဲပေါ့နော်လိုအပ်တဲ့ application တွေလည်းကျွန်တော် channel မှာလာတော့မှဒီ video ကဒီလောက်ပါကြိုက်တယ်ဆိုတော့ share သွားလိုက်အောင်ပေါ့နော်ကျွန်တော်နောက်ဗီဒီယိုတစ်ပုဒ်မှာပြန်တွေ့ရအောင်ပါ